ွှေညီကိုရိုအနေနဲ့သူ့ကိုပင်လယ်သမားဖြစ်တာအသိများကြတယ်ဗျာ။ဒီမင်းသားကြီးရော့ဘန်တွေမှာဂစ်တာသီးသချင်းဆိုတာကိုတော့လူအတော်များများကမသိကြပါဘူး။ဒီမင်းသားကြီးဟာအနုပညာတသန်းတလျှောက်မှာစူကြီးအနေနဲ့နဆုသာရရှိခဲ့ဘူးပါလေ။ဒါပေမဲ့သူ့ရဲ့အနုပညာအရေးတွေးကတော့ခေတဲ့သူမဟုတ်ဘူးခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာဒီနေ့မှာတော့မင်းသားကြီး Johnny Depp ရဲ့အကြောင်းကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ခင်ဗျာကဲ Johnny ကြီးဘဝကိုတစ်ချက်သွားကြည့်ကြရအောင်ကျွန်တော်တို့တတူးဟာတာအချို့ကိုတီးမှာပါ Johnny အနေနဲ့လည်းဒီလိုအခြေအနေမျိုးကိုကြုံတွေ့ဘူးတယ်ဗျာ Edward Scissor Hans Yoshin ကားကိုရိုက်ကူးတော့ကမင်းသမီး Winona Ryder နဲ့ဆုံတွေ့ခဲ့တယ်ပေါ့ဗျာအဲ့ဒီတော့သူတို့နှစ်ယောက်တမီးကြီးစားဖြစ်တဲ့အခါမှာတော့ Johnny ကြီးကအမတ်တရားအနေနဲ့ Winona Forever ဆိုပြီးညာလမောင်းမှာတက်တူးထိုးခဲ့တယ်ဗျသူတို့ရဲ့ချစ်တသန်းကကြာရှည်မခံလိုက်ပဲပြတ်သွားခဲ့တာမို့လို့ Johnny ကြီးခမဟတ်ကော်ကြီးကြံခဲ့ရရှာပါတယ်အဲ့ဒီနောက်သူဟာအဲ့ဒီတက်တူးကနားကိုဖြုတ်ပြီး Winona Forever ဆိုပြီးပြောင်းလဲခဲ့ရတယ်ဗျဒါကလည်းငိုရမလို့လို့ရေရမလို့လို့ပဲမဟုတ်ပါလားဒီလိုမျိုးအရန်ရိုတက်တဲ့ Johnny G ကို1963ဇွန်9ရက်နေ့မှာမွေးဖွားခဲ့တယ်ဆိုတော့အခုဆိုရင်သူ့အသက်က58နှစ်တောင်ရှိနေပြီခင်ဗျသူဟာမွေးခြင်း၄ရက်ထဲမှာငယ်ဆုံးသားဖြစ်ပါတယ်အဖေဖြစ်သူကတော့ Civil Engineer တယောက်ဖြစ်ပြီးမိခင်ကတော့ဇပွဲတိုးတယောက်ဖြစ်တယ်ခင်ဗျသူ့အသက်15နှစ်အရှောင်းမှာတော့သူ့အဖေအမေဟာအစိတ်အခက်မသိလို့ကြွားရှင်းလိုက်ကြပါတယ်အဲ့ဒီကာလတွေမှာသူဟာနေရာအတိတ်ကြမှာနေထိုင်ခွင့်မရဘဲနေရာပေါင်းစုံမှာနေထိုင်ခဲ့ရတယ်ဗျ။အဲဒါနဲ့ Johnny G ရဲ့ငယ်စဉ်ကဝါသနာကတော့ Rocker G ဖြစ်ချင်တာပါ။ဒါကြောင့်ပဲသူအသက်12နှစ်ကတည်းကဘန်ပေါင်းစုံမှာဂစ်တာလိုက်သေးပြီးသူ့ရဲ့အနုပညာအရေးသွေးတွေကိုထပ်အောင်တွေးခဲ့တယ်ပေါ့ဗျာ။ဒါကလည်းမိခင်ကနေချစ်ကုပ်ဝယ်ပေးထားတဲ့ဂစ်တာလေးကြောင့်သာသူဝါသနာပါရကိုလိုက်လုံနိုင်တာဖြစ်တယ်ဗျ။အဲ့ဒီတော့1980ကနေ1984အထိရပ်တည်နိုင်ခဲ့တယ်တကစ်ဆိုတဲ့ဘန်မှာသူပါဝင်လာခဲ့ပြီးအဲ့ဒီကာလတွေမှာတော့အတော်သင့်အောင်မြင်နေတယ်လို့ပြောရပါမယ်။အဲ့ဒီနောက်အလီကတီးထုတ်လုံရဲ့တစ်ခုနဲ့စာချုပ်ချုပ်ခန့်နီးမှာပဲအဖွဲဟာတဘောထားကွဲပြီးကွဲပြဲသွားခဲ့ရတယ်ဗျ။အဲ့ဒီနောက် Rock City Angel ဘန်နဲ့အသွဲမိသွားခဲ့ပြီးအဲ့ဒီဘန်ကဘေ့စ်ဂီတာနဲ့အဆိုတော်ဖြစ်သူသူတငယ်ချင်းရဲ့ညီမနဲ့အိမ်အောင်ကြားခဲ့ပါတယ်။အဲ့ဒီမှာပဲ Johnny G Hollywood ကိုခြေချခွင့်ရမယ်အခွင့်အရေးရလာခဲ့တယ်ပေါ့ဗျာ။သူ့မျိုးသမီးဟာသူ့ကိုမင်းသားကြီးနီကိုလတ်စ်ကိစ်နဲ့မိတ်ဆက်ပေးခဲ့ပြီးနောက်မှာဒီမင်းသားကြီးကပဲသူ့ကိုတရုတ်ဆောင်ဖို့တွင်းပေးလိုက်တယ်ဗျာအင်္ဂလိပ်တွေပါပြီးဂျာမန်နဲ့အိုင်ရစ်တွေဆက်တဲ့ဂျော်နီရဲ့ရုပ်ခံဟာရုပ်ရှင်နယ်ပယ်မှာပနံသင်းလို့နေပါတယ်1984ခုနှစ်မှာတော့ A Night on Elm Street ရုပ်ရှင်ကားမှာပါဝင်တရုတ်ဆောင်ခွင့်ရရှိလာပြီးနောက်1950အထက် Private Resort ဟာတာကားမှာခေါင်းဆောင်မင်းသားနေရာကနေပါဝင်ခွင့်ရရှိခဲ့ပါတယ်။အဲဒီနှစ်မှာပဲ Johnny ဟာသူ့အမျိုးသမီးနဲ့စိတ်အခက်မသင့်ဖြစ်ပြီးကြွားရှင်းခဲ့တယ်ဗျ။1986မှာတော့ Oliver Stone ရဲ့စစ်ကား Platoon မှာပါဝင်တရုတ်ဆောင်ခွင့်ရလိုက်ပါတယ်။ဒီလိုတရုတ်ဆောင်ခွင့်တွေရနေပေမဲ့လည်း Johnny တယောက်မအောင်မြင်သေးဘူးခင်ဗျ။သူအောင်မြင်လာခဲ့တဲ့ရုပ်ရှင်ကားကတော့1989ခုနှစ်မှာထွက်ရှိခဲ့တဲ့21 Jump Street TV series ကနေဖြစ်တယ်ဗျ။အဲ့ဒီရုပ်ရှင်ကားထွက်ပြီးမှတော့နောင်ကာလာရီမှာသူနဲ့အတူတူရေရှည်လက်တွဲအလုပ်လုပ်ဖြစ်မဲ့ Director Tim Burton နဲ့စတွေ့ခဲ့ပါတယ်။သူဟာဒီ Director ကြီးရိုက်ကူးခဲ့တဲ့ Edward Subsai ရုပ်ရှင်ကားမှာပထမဆုံးပါဝင်တရုတ်ဆောင်ခဲ့တယ်ဗျ။ဒီ Director ကြီးနဲ့တွဲဖက်ခဲ့တဲ့အခြားနာမည်ကြီးရုပ်ရှင်ကားတွေကတော့
Advanced sensor han yo shin ga ha anubinya ya ator le ko aw myin ga bi golden globe bi sagarin su sayin naw win ga de bya ai naw ma aw myin ga de day one dima ko yo shin ga thwa a pi naw deadman 1995 tony brass ko 1999 ne sleepy horror 1999 ko sa de yo shin ga ri ma tu pa win la ga de bya ဒီရုပ်ရှင်ကားတွေကလည်းသူ့ကိုအောင်မြင်မှုကြီးကြီးမားမားမဖြစ်စေခဲ့ပါဘူး။သူရဲ့အနုပညာဘဝကိုပြောင်းလဲစေလိုက်တဲ့ရုပ်ရှင်ကားကတော့2013ခုနှစ်မှာထွက်ရှိခဲ့တဲ့ Pirates of Caribbean: The Scars of the Black Pearl ရုပ်ရှင်ကားပဲဖြစ်ပါတယ်။အဲ့ဒီတဲက Jack Sparrow ဆိုတဲ့ဇက်ကောင်နဲ့သူဟာခွဲလို့မရဒေါ်လာအောင်အနုပညာအရအလွန်အောင်မြင်ခဲ့တယ်ပေါ့ဗျာ။သူပါဝင်ခဲ့တဲ့ရုပ်ရှင်ကားတွေဆိုရင်မြောက်အမေရိကတိုက်တိုင်းတဲကပဲဝင်ငွေ American Dollar 3.9 Billion တောင်ရရှိခဲ့တယ်လို့တကမ္ဘာလုံးအတိုင်းအတာနဲ့ဆိုရင်တော့ဒေါ်လာ10 Billion လောက်တောင်ရရှိခဲ့တာခင်ဗျာ။2012မှာလည်းသူဟာတရုတ်ဆောင်ကြီးအမြင့်ဆုံးဖြစ်တဲ့ဒေါ်လာ85တန်းကိုရရှိခဲ့ပြီး Hiker Space Adder အဖြစ်တောင်ဂရင်းနစ်မှတ်တမ်းဝင်သွားခဲ့ပါတယ်။သူတရုတ်ဆောင်ဘဝတက်တန်းတလျှောက်မှာတော့ Golden Globe Award တစ်ကြိမ်နဲ့ Screen Actor Guild Award တစ်ကြိမ်နှစ်ကြိမ်သာရရှိခဲ့ဘူးတဲ့ဗျ။ Oscar ဆင်းရဲမှာတော့စကားတင်3ကြိမ်နဲ့ BAFTA Award မှာတော့စကားတင်2ကြိမ်သင်ခဲ့ပြီးမြဲဆုတော့မရရှိခဲ့ပါဘူး။သူဟာစကားတင်45ကြိမ်မှာဆုပေါင်း22ဆုကိုရရှိခဲ့ဘူးတဲ့ဗျ။အနုပညာမှာတော်လွန်လှတဲ့မင်းသားကြီးဂျော်နီဒက်အနေနဲ့အပြင်လောကမှာရောဘလို့နေထိုင်ပါသလဲမင်းသားကြီးဟာအလွန်စိတ်ကြီးသူတစ်ယောက်ဖြစ်တာမို့လို့ခဏခဏရံဖြစ်တတ်တယ်ဗျအစင်းနဲ့အရက်လည်းသုံးဆွဲခဲ့တယ်လို့ဒီဆေးဆွဲအရက်ဆွဲဒဏ်တွေကိုလည်းအတော်လေးခံစားခဲ့ရဘူးပါတယ်နောက်ပြီးဒက်မတ်ဟိုတယ်ကအခန်းကိုလည်းဖျက်ဆီးခဲ့တဲ့အတွက်တရားစွဲခံခဲ့ရပြီးဒေါ်လာ9,968ဒေါ်လာပေးလျော်ခဲ့ရဘူးပါတယ်ဒီစိတ်ကြီးလာတဲ့မင်းသားကြီးဟာပပရာစီတွေလုံခြုံရေးတွေကိုထိုးတာမျိုးရိုက်ကွင်းလုံသားတယောက်ကို2018တုန်းကထိုးတာမျိုးတွေလုပ်ခဲ့တာမို့လို့ရုံရောက်ဂါရောက်ခဏခဏဖြစ်ခဲ့ရတယ်ဗျအိမ်တော်နဲ့ဆက်ကြခဲ့ဘူးတဲ့မင်းသားကြီးဟာဇနီးတဲ့တွေအပေါ်မှာလဲကိုတိလက်ရောက်ရှိတယ်ဆိုပြီးဆွဆွဲခံရတာမျိုးလဲရှိခဲ့ပါတယ်လူတိုင်းမသိတဲ့ဂျော်နီရဲ့အားနဲ့ချက်ကတော့သူ့မျက်လုံးပဲဖြစ်ပါတယ်သူဟာမူရပါအဝေးမုံယောဂကိုခံစားနေရပြီးဒါကိုပြောင်းကင်းအောင်ဘလို့မှကူတာလို့မရခဲ့ဘူးဗျ။သူဟာရုပ်ရှင်ဘက်တင်မကဘူး။ဂီတနယ်ပယ်ကိုပါခြေစန့်ခဲ့တာတွေရှိပါတယ်။သူပါဝင်ခဲ့ဘူးတဲ့ဘန်တွေကတော့ Rock City Angel, Hollywood Vampire Band စတဲ့အဖွဲ့တွေပဲဖြစ်ပါတယ်။လက်ရှိသူရဲ့ပိုင်ဆိုင်မှုကတော့ဒေါ်လာတန်း100ခန့်ရှိမယ်လို့ခန့်မှန်းထားကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဒါကတော့ကျွန်တော်တို့အချစ်တော် Jasper Rogi အကြောင်းကိုရှာဖွေမိတဲ့မြတ်တင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးဝေဖန်အကြံပေးလိုပါကကွန်မန့်ကိုစားအရောက်လှမ်းကဲလိုက်ပါခင်ဗျာကြီးစုအားပေးကြတဲ့တော့ကျေးဇူးအထူးတင်ရှိပါတယ်